ကလေးတို့ရေဘတ်စကိုက်တင်ကြားရေးမှာကြိုဆိုပါရရှင်တီချက်နာမည်ကတော့တီချက်တင်သားပါတီချက်ကတသားမမီတို့ရဲ့ grade 3တတိယရန်ကိုတင်ကြားပေးနေတဲ့တီချက်ပါတီချက်ဒီနေ့တသားမမီတို့ကိုတင်ကြားပေးမယ့်ဘာသာရပ်လေးကတော့ English ဘာသာရပ်လေးဖြစ်တယ်နော်အင်္ဂလိပ်စာမှာဆိုရင်တီချက်တို့ရဲ့သင်ခန်းစာလေးကတော့ unit 6ကိုရောက်သွားပါပြီ unit 6မှာတီချက်တို့ရှေ့မှာ lesson 1 lesson 2သင်ခန်းစာလေးတွေကိုလေ့လာပြီးသွားပြီဆိုရင်ဒီတစ်ခေါက်တီချက်တို့က lesson 3ရဲ့သင်ခန်းစာလေးကိုဆက်သွားမယ်နော်ဒါဆိုရင် lesson 3ရဲ့ခေါင်းစဉ်လေးကတော့ my daily activities my daily activities okay listen and say get up get up get up ကဲ get up ကဘာလေးလဲကြည့်ရအောင် get up အဲ့ရကနေထလာတယ်ပြီးရင် what time is it ပုံထဲမှာအချိန်ကဘယ်လောက်ပြထားလဲ sit အဲ့တော့တချို့ဒီ get up at 6 နာရီမှအဲ့ရထားတယ်အဲ့တော့ကိုပြောချင်တာမို့လို့ I get up at 6ဟုတ်ပြီအဲ့တော့တစ်ချက်ကနေပြီးတော့ usually တို့ often တို့လေးတွေပါသုံးချင်နေဆိုရင်ကိုကတစ်ခါတလေမှာ9ရက်မှာတစ်ချက်တို့က4ရက်လောက်ကိုထားတယ်ဆိုရင် usually နဲ့သုံးတော့ I usually get up at 6 I usually get up at 6လိုက်ပြောမယ် I usually get up at 6ဟုတ်ပြီနောက်တစ်လုံး have a bath have a bath have a bath ဘာပြောတာလဲပုံလေးကြည့်မယ်ရေချိုးတယ်ရေချိုးတာကိုတချို့တို့က have a bath လို့ပြောတယ်နော် What time is it in this picture at 6:15 6 နာရီ 15 at 6:15 6 နာရီ 15အချိန်တိကျမှာမို့လို့တချို့က at နဲ့တွဲမယ် at 6:15 ဟုတ်ပြီ I have a bath at 6:15အဲ့ဒါကတချို့တို့ကတရက်ခြားတစ်ခါလောက်လုပ်တာဆိုရင် often နဲ့တွဲသုံးတော့I often have a bath at 6:15 I often have a bath at 6:15 I often have a bath at 6:15ဟုတ်ပြီနောက်တစ်ပုံကြည့်ရအောင် have breakfast have breakfast have breakfast ကဲဘာပြောတာလဲပုံနဲ့ကြည့်မယ်မနက်စာစားတယ်ဟုတ်ပြီမနက်စာစားတာ what time is it 7:30မှာဆိုတော့တချို့တို့က at 7:30ဒါဆိုရင် I have breakfast at 7:30တကယ်တော့တချို့တို့ဒီအဲ့ဒါကိုတချို့ရက်တွေမှာတော့မစားဖြစ်တဲ့ရက်တွေရှိမယ်ဆိုရင်တချို့က usually နဲ့သုံးတော့ I usually have breakfast at 7:30 I usually have breakfast at 7:30 I usually have breakfast at 7:30 Okay နောက်တစ်ပုံကြည့်ရအောင် Go to school go to school go to school ကဲပုံလေးနဲ့တွဲကြည့်မယ်ကျောင်းသွားတယ် I go to school ဟုတ်ပြီအချိန်ကြည့်လိုက်တော့ at 8:25 at 8:25ဆိုတော့တချို့တို့ကကျောင်းချိန်ဒီအမြဲတမ်းပုံမှန်ဖြစ်နေရမို့လို့နေ့တိုင်းသွားရမှာအမြဲတမ်းသွားတဲ့အချိန်မို့လို့ always နဲ့သုံးမယ် I always go to school at 8:25ပြန်ပြောကြည့်မယ် I always go to school at 8:25ဟုတ်ပြီကဲကျောင်းသွားပြီးတော့ဘာလုပ်မလဲ go home အိမ်ပြန်မယ် go home go home go home အဲ့တော့တချို့တို့ဘယ်ချိန်အိမ်ပြန်လဲအချိန်လေးပြထားတယ်ကြည့်လိုက်တော့3:45ဒါဆိုရင် at 3:45အိမ်ပြန်တာဖြစ်တဲ့အတွက်တချို့တို့ဒီ I go home at 3:45ဒါဆိုရင်တချို့တို့ကတချို့ရက်တွေမှာကျောင်းကအချိန်ပိုတွေနဲ့ဆိုရင်နောက်ကျလေးရှိတာမို့လို့ usually နဲ့သုံးမယ် I usually go home at 3:45 I usually go home at 3:45နောက်ဆုံးတစ်ခေါက်ပြောကြည့်ရအောင် I usually go home at 3:45 Okay next time do the housework do the housework what is do the housework homework မဟုတ်နော် housework housework is mean အိမ်လုပ်တွေလုပ်တာကိုပြောတာနော်အိမ်လုပ်တွေကိုတချို့တို့က housework လို့ပြောတယ်ဒါဆိုရင် do the housework I do the housework ဘယ်အချိန်လဲအချိန်လေးကိုကြည့်လိုက်တော့ 4:30 at 4:30 I do the housework at 4:30ဒါကတချို့တို့က2ရက်ခြားတစ်ခါလောက်3ရက်ခြားတစ်ခါလောက်မှလုပ်မှာဆိုတော့ often နဲ့သုံးမယ်
I often do the housework at 4:30. ပြန်ပြောမယ် I often do the housework at 4:30. I often do the housework at 4:30. Okay ဒါဆိုရင်သားသမီးတို့ဒီချက်ကနောက်တစ်ခုကြည့်ကြည့်ရအောင်ကဲသူကအိမ်လုပ်တွေလုပ်ပြီးတော့ဘာလုပ်မလဲ Study my lessons. Study my lessons. Study my lessons. ဆရာတို့က lesson ဆိုတော့သင်ခန်းစာတွေကိုစာတွေလေ့လာတယ်ဟုတ်ပြီအချိန်ကြည့်လိုက်တော့7:30 at 7:30ဒါဆိုရင်တွဲပြောမယ် I study my lessons at 7:30 I study my lessons at 7:30အဲ့ဒါကိုတချို့တို့က9ရက်မှ4ရက်လောက်3ရက်လောက်လုပ်ရင် usually နဲ့သုံးတော့ I usually study my lessons at 7:30 I usually study my lessons at 7:30. Okay, one more time. I usually study my lessons at 7:30. ဟုတ်ပြီကဲအင်စာတွေလုပ်ပြီးပြီစာတွေလုပ်ပြီးပြီဘာဆက်လုပ်မလဲ Watch TV. Watch TV. Watch TV. Okay, watch TV ကြည့်ရအောင်ဘယ်အချိန်လေးကြည့်လဲကြည့်လိုက်တော့နာရီကြည့်မယ်8:30 8:30ဟုတ်ပြီအချိန်အတိအကျဖြစ်တဲ့အတွက် at နဲ့တွဲတော့ at 8:30 at 8:30ဟုတ်ပြီ watch TV ကိုသူကတစ်ခါတရံကြည့်တစ်ခါတရံလေးမှကြည့်တာဆိုတော့ sometimes နဲ့ပြောလို့ရတယ်အဲ့တော့တချို့တို့စာဆုံးပြောကြည့်မယ် I sometimes watch TV at 8:30နောက်တစ်ခါ I'm sometimes watch TV at 8:30 Okay one more time I'm sometimes watch TV at 8:30 Okay the last one ကဲနောက်ဆုံးတစ်ချက်တော့တနေ့တာလေးမှာဘာလုပ်မလဲ go to bed go to bed go to bed ဘာလုပ်လဲဆိုတော့အိပ်ယာဝင်နေ go to bed ကဲဘယ်အချိန်လေးလဲအချိန်လေးကိုကြည့်လိုက်တော့9 at 9 I go to bed at 9အဲ့ဒါကနေ့စဉ်နေ့တိုင်းလားဆိုတော့တချို့တို့ဒီ9ရက်မှာတချို့တို့4ရက်လောက်လုပ်မယ်ဆိုရင် usually နဲ့သုံးတော့ I usually go to bed at 9 Okay again I usually go to bed at 9 I usually go to bed at 9ဟုတ်ပြီဒါလေးကတော့တချို့တို့ daily activities လေးပါဒါကိုတသားမီတို့ကအတန်ဖိုင်လေးနဲ့တစ်ခေါက်နားထောင်ကြည့်မယ်နော် Track 55. Listen and say. I usually get up at 6. လိုက်ပြောကြည့်မယ် I usually get up at 6. I usually get up at 6. I often have a bath at 6:15. I often have a bath at 6:15. I often have a bath at 6:15. I usually have breakfast at 7:30. I usually have breakfast at 7:30. I usually have breakfast at 7:30. I always go to school at 8:25. I always go to school at 8:25. I always go to school at 8:25. I usually go home at 3:45. I usually go home at 3:45. I usually go home at 3:45. I often do the housework at 4:30. I often do the housework at 4:30. I often do the housework at 4:30. I usually study my lessons at 7:30. I usually study my lessons at 7:30. I usually study my lessons
at 7:30. I sometimes watch TV at 8:30. I sometimes watch TV at 8:30. I sometimes watch TV at 8:30. I usually go to bed at 9. I usually go to bed at 9. I usually go to bed at 9. ဟုတ်ပြီကဲနောက် slide လေးသွားရအောင်ဒီတစ်ခါတချဲတို့က exercise တွေကိုလုပ်မယ်နော် match the daily activities and the times and write sentences match the daily activities တဲ့ match ဆိုတော့တချဲတို့က daily activities တွေကို times နဲ့ရှင်တွဲရမယ်ပြီးရင် write sentences ဆိုတော့တချဲတို့က example လေးပေးထားသလိုတချဲတို့တွေ sentence ဝါကျတစ်ချောင်းလေးကိုအပြည့်အစုံရေးမယ်နော်ကဲဒီမှာဆိုရင်၃ပုံပေးထားတယ် go home do the housework go to school ကဲအဲ့ဒါလေးတွေကိုဒီချဲတို့ဒီအောက်ကအချိန်လေးတွေနဲ့တွားတိုင်ပေးရမယ်နော်ဒါဆိုရင်အောက်ကအချိန်လေးမှာဆိုရင်ပထမအချိန်လေးက 6:30 in the evening ညနေပိုင်းရဲ့6နာရီခွဲဒုတိယအကွက်လေးမှာကျတော့ 8:45 in the morning မနက်ခင်းရဲ့8:45နောက်ဆုံးအကွက်လေးက 3:30 in the afternoon နေ့လယ်ခင်းရဲ့3:30ဒါဆိုရင်ဒီချဲတို့အချိန်လေးတွေနဲ့အပေါ်ကပုံလေးတွေနဲ့တွဲမယ်ဟုတ်ပြီကဲအဲ့တော့ကြည့်ရအောင်အဲ့ဒါဆိုရင်ဒီချဲတို့ကြည့်ကြည့်မယ်နော် go home ဆိုတော့က go home ဒီချဲတို့ကဘယ်နာရီဖြစ်မလဲ3:30နေ့လယ်ခင်းလောက်ဖြစ်မှာဆိုတော့ဒီချဲတို့ဘာနဲ့တွဲလဲဆိုတော့3:30နဲ့တွဲခဲ့တယ်နော်3:30ဟုတ်ပြီနောက်တစ်ခုကြည့်ရအောင် do the housework do the housework ဆိုတော့ချဲတော့ဘာနဲ့တွဲမလဲအိမ်လုပ်တွေကိုပဲအချိန်မှလုပ်မလဲအိမ်ပြန်လာတဲ့အချိန်ဆိုတော့ချဲတို့ဒီညနေခင်းဆိုတော့6:30 in the evening နဲ့တွဲမယ် go to school ကဲတချဲတို့ကျောင်းကိုပဲအချိန်သွားမလဲ in the morning မနက်ခင်းပိုင်းမှာဆိုတော့8:45 in the morning နဲ့တွဲလိုက်ရုံပါပဲဟုတ်ပြီအဲ့တော့တချဲတို့ကပုံလေးတွေတွဲပြီးသွားရင်သူ example လေးပြတာကိုကြည့်ကြည့်မယ်နော်သူကနေပြီးတော့ I go home at 3:30 in the afternoon လို့ပြောထားတယ်ကဲဒါလေးကပုံလေးနှစ်ပုံတွဲထားတာကိုစာကြောင်းနဲ့ပြန်ရေးတာနော် I go home ဘယ်နာရီလဲ at 3:30ပြီးရင်ဒီချဲတို့ကနေ့လယ်လားမနက်ခင်းလားဆိုတော့ in the afternoon I go home at 3:30 in the afternoon ဒါဆိုရင်ဒီချဲတို့ကနံပါတ်2ပုံလေးကိုလည်းစာကြောင်းလေးတိဆောက်ရအောင် I do the housework ဟုတ်ပြီဘယ်နာရီလဲဒီချဲတို့တွဲထားတာက at 6:30 in the evening ပြန်ပြောမယ် I do the housework at 6:30 in the evening ဒါဆိုရင်နောက်ဆုံးစာကြောင်းလေးက I go to school at 8:45 in the morning ကဲနောက်တစ်ခေါက်ပြောကြည့်မယ် I go to school at 8:45 in the morning ဖြစ်မယ်နော် Okay very good ဒါဆိုရင်နောက်တစ်ခုသွားကြည့်ရအောင်ဒီချဲတို့တွေကဲဒီတစ်ခါကလည်း exercise လေးပဲနော် complete the questions with always usually often sometimes and write the answers ဟုတ်ပြီဘာလုပ်ရမလဲဆိုတော့ဒီချဲတို့က complete ဆိုတဲ့အတွက်ကွက်လက်လေးတွေကိုပြည့်စုံအောင်ဖြည့်မယ်ဘာနဲ့ဖြည့်ရမလဲတော့သူပြောရဲဆိုရင် always ရဲ့ usually ရဲ့ often ရဲ့ sometimes ရဲ့ကိုအဲ့ဒါလေးတွေကိုဒီကွက်လက်မှာပြည့်စုံအောင်ဖြည့်မယ်တဲ့ဖြည့်ပြီးသွားလို့ရှိရင်အောက်ကမေးခွန်းလေးတွေကို the answers တွေကိုဘာလုပ်ပေးရမလဲဆိုရင်အဖြေလေးတွေပြန်ဖြည့်ပေးရမယ်ကဲနံပါတ်1ကိုသူဥပမာလေးပြထားတယ် What time do you usually get up အဲ့မှာကွက်လက်လေးမှာသူကဘာထည့်ထားလဲဆိုတော့ usually နဲ့ထည့်ထားတယ်နော် What time do you usually get up ဒါဆိုရင်ဒီချဲတို့ကကိုထားတဲ့အချိန်လေးကိုဖြေလိုက်ရုံပဲ I get up သူက usually နဲ့ပြီးတဲ့အတွက်ဒီချဲတို့က usually နဲ့ပြန်ဖြေမယ် I usually get up at 7ဟုတ်ပြီနော်ဒါဆိုရင်နံပါတ်2လေးကိုဒီချဲတို့စဉ်းစားမယ် What time do you have a bath အဲ့တော့တချဲတို့ဒီရေကိုအမြဲတမ်းပုံမှန်ချိုးတာမဟုတ်ဘူးတခါကျရင်နိုင်ဝက်စောခြင်းစောမယ်တခါကျရင်15မိနစ်လောက်နောက်ကျမယ်အဲ့တော့တချဲတို့ဒီ always နဲ့သုံးမဲ့အစားဘာလေးနဲ့သုံးတင်လဲ often ဒါမှမဟုတ်လို့ရှိရင် usually ဒါမှမဟုတ်ရင် sometimes နဲ့သုံးတင်တယ်เนาะအဲ့တော့တသားမမီတို့စိတ်ကြိုက်သုံးပါပြီးရင်နံပါတ်3 what time do you always have breakfast ဒါမှမဟုတ်လဲ
always သုံးမယ်နဲ့တချို့ usually နဲ့သုံးမယ် what time do you usually have breakfast ကိုကြိုက်တာလေးတွေကိုထည့်မယ်နော် always ထည့်ခြင်းလည်းရတယ် usually ထည့်ခြင်းလည်းရတယ် often ထည့်ခြင်းလည်းရတယ် sometimes နဲ့သုံးခြင်းလည်းရတယ်ဟုတ်ပြီဒါလေးကိုဒီချက်ကဗီဒီယိုလေးခဏလေးရပ်ထားမယ်တမမီတို့ကဒီကွက်လက်လေးထဲမှာ always usually often sometimes ဆိုတဲ့လေးလုံးကိုအရင်ဆုံး complete ဖြစ်အောင်ဖြည့်မယ်နော်ဖြည့်ပြီးတော့မှဒီချက်တို့ကမေးခွန်းလေးကိုကြည့်ပြီးတော့အဖြေလေးတွေကိုစဉ်းစားမယ်ကဲဟုတ်ပြီကဲအဲ့တော့ဒီချက်ကဗီဒီယိုလေးခဏရပ်ပေးထားမယ်တမမီတို့ကစဉ်းစားလိုက်မယ်နော်ဟုတ်ပြီကဲအဲ့ဆိုရင်ဒီချက်တို့ကဖြေတော့မယ်ကဲဖြေတဲ့အခါမှာဒီချက်တို့ကusually နဲ့အကွက်လက်ထဲမှာဖြည့်ထားမယ်ဆိုရင်ပြန်ဖြည့်ရင်လည်း I usually နဲ့ဖြည့်မယ်တကယ်လို့များဒီချက်တို့ကွက်လက်မှာ always နဲ့ဖြည့်ထားမယ်ဆိုရင်ဒီချက်တို့ဒီအဖြေမှာ always နဲ့ဖြည့်မယ်အဲ့ဒါဆိုရင်နံပါတ်2ရဲ့အဖြေလေးကိုဒီချက်ပြောပြမယ်ဒီချက်ကတကယ်လို့အဲ့မှာနံပါတ်2ကိုဒီချက်ကနေပြီးတော့ usually နဲ့ဒီချက်ဖြည့်ကွက်လက်လေးကိုဖြည့်လိုက်မှာပေါ့နော် what time do you usually have a bath လို့ဒီချက်ကဖြည့်မယ်ဆိုရင်ဒီချက်ကနေပြန်ဖြည့်မယ်ဆိုရင်I usually have a bath ပြီး at ဘယ်ချိန်လဲကိုက8:30ဆိုရင်8:30 I usually have a bath 8:30အဲ့ဒီမှာဒီချက်ကဒီကွက်လက်လေးတွေကိုတသမမီတို့ဖြည့်ဖို့ကိုဒီမှာဘာမှမပေးထားတာเนาะဒီအဒီရောင်ကွက်လက်လေးတွေကတသမမီတို့ကိုယ်တိုင်ဖြည့်ပေးရပါမယ်ဒီချက်တို့ usually always often sometimes ကိုကြိုက်တာသုံးမယ်ကိုသုံးထားသလိုအဖြေမှာလည်းပြန်ထည့်မယ်ပြီးရင်ကိုကဘယ်ချိန်မှာရေချိုးလဲရေချိုးတာကို at လေးနဲ့အချိန်အတိအကျလေးပြောမယ်ဟုတ်ပြီနော်ပြီးနံပါတ်2ကဟိုမှာပေါ့တချို့နံပါတ်4ကိုတစ်ချက်ပြောပြမယ်နော်နံပါတ်4ကိုကြည့်မယ် what time do you go to school ဒီချက်တို့ကျောင်းဒီ9ရက်မှာ9ရက်လုံးပုံမှန်သွားရတာမို့လို့အချိန်မှန်သွားရတာမို့လို့ always နဲ့သုံးလိုက်မယ်အဲ့ဒါဆိုရင်နံပါတ်4လေးက what time do you always go to school ဖြစ်သွားမယ်နော်What time do you always go to school ဒါဆိုရင်ပြန်ဖြေရင်လည်းတချို့တို့ဒီ I always go to school နဲ့ဖြေမယ် I always go to school ပြီး at 8:45ဟုတ်ပြီနော်ကဲအဲ့ဒါဆိုရင်ဒါလေးကသသမီးတို့အဆင်ပြေပါလိမ့်မယ်ဒါလေးကိုဒီချက်ကိုဒီလေ့ကျင့်ခန်းလေးလုပ်ပေးပါအောင်ကဲဒီတစ်ခါက ask and answer the questions ask and answer the questions ဒီမှာ A နဲ့ B နဲ့ကောင်လေးနဲ့ကောင်မလေးနဲ့အမေးဖြေလုပ်ကြတယ်တယောက်ကမေးရင်တယောက်ကဖြေမယ်ကဲဒီမှာနံပါတ် A ဆိုတဲ့ကောင်မလေးကနေပြီးတော့သူပါမေးလဲဆိုတော့ what time do you usually get up အဲ့တော့ဒီချက်တို့ကိုပါမေးတာလဲ get up ဆိုတော့အဲ့ရပဲချိန်ထလဲလို့မေးတာဒါဆိုရင် तू က usually နဲ့မေးတဲ့အတွက်ဒီချက်တို့ဘယ်လိုပြန်ဖြေမလဲပြန်ဖြေခြင်းနဲ့ဆိုရင် usually နဲ့ပြန်ဖြေတော့ I usually get up at 7ကိုဖြေအဲ့ဒီအချိန်လေးမှာကိုထားတဲ့အချိန်လေးဖြေမယ်နော်ဒါဆိုရင်ဒီချက်က get up ကိုမမေးဘဲနဲ့ go to school ကိုမေးခြင်းရော what time do you always go to school ဘယ်လိုဖြေမလဲ I always go to school at 8:45ဟုတ်ပြီနောက်တစ်ခုဒီချက်မေးမယ် what time do you often have breakfast မနက်စာပဲအချိန်ဒီမှာစားလဲ I often have breakfast at 7:45ဟုတ်ပြီနော်ကဲနောက်တစ်ခုဒီချက်တို့မေးမယ် what time do you always go home အိမ်ကိုပဲချိန်ပုံမှန်ပြန်လဲဒါဆိုရင် I always go home at 3:50ကိုဖြည့်ခြင်းနဲ့မေးခွန်းလေးတွေကိုယ့်ရဲ့ activity like ကိုဖြည့်လို့ရတယ်နော်ကဲနောက်တစ်ခုကိုကြည့်ရအောင်ကဲဒီတစ်ခါကကြတော့တချို့က interview your friend နဲ့မင်းရဲ့တငယ်ချင်းကို interview ရမယ်တဲ့ကဲဒါဆိုရင်တသမီးတို့ကကိုယ့်ရဲ့တငယ်ချင်းဒါမှမဟုတ်ရင်ကိုယ့်အိမ်မှာရှိတဲ့တယောက်ယောက်ကိုဒီချက် interview လေးလုပ်မယ်နော် What do you usually do in the morning အဲ့ဆိုရင်ဒီချက်တို့ဒီ in the morning ဘိုင်းမှာလုပ်တဲ့ daily လေးတွေကိုဒီချက်တို့ကရေးပေးရမယ်အဲ့ဒါဆိုရင်ဒီချက်တို့တွေကဘယ်လိုဖြေမလဲဆိုရင်ကဲအဲ့ဒါဆိုရင်ဒီချက်ကနေမေးပေးမယ်ဒီချက်ပဲအရင်ဖြေပြမယ်နော်What do you usually do in the morning ကဲမနက်ခင်းမှာမင်းဘာတွေလုပ်လဲဆိုရင်ဒီချက်ကမနက်စာစားတယ်ပြီးတော့လို့ရှိရင်အိမ်လုပ်တယ်အိမ်စာတွေလုပ်မယ်ပြီးတော့လို့ရှိရင်ဒီချက်တို့လေ့ကျင့်ခန်းဘတ်မင်တန်တွေရိုက်မယ်ပြီးရင်ဒီချက်တို့က water the plants ရေတွေလောင်းမယ်အဲ့ဒါကိုဒီချက်တို့ကရှေ့မှာလဲ usually always often sometimes လေးနဲ့သူကပေးထားပြီးသားဒါလေးကိုဒီချက်တို့ကဖြည့်ရုံပဲဒါဆိုရင် have breakfast ကိုသူကနေပြီးတော့7:30 to 8လို့ပေးထားတယ်ဒါကတချို့မနက်စာကိုတဲ့9:30ကနေ8:00လောက်ထိစားတယ်ပေါ့နော်နိုင်ဝက်လောက်စားတယ် do my homework ကိုတချို့ကဘယ်ချိန်လုပ်မလဲမနက်ခင်း do my homework ကိုဒါဆိုရင်တချို့က8:00ကနေပြီးတော့9:00အထိ1:00လောက်အင်စာလုပ်လိုက်မယ်ဒါဆိုရင်တချို့ကိုဒီကွက်လက်လေးထဲမှာသသမီးတို့ကဘာဖြည့်ပေးရမလဲဆိုရင်8 to 9ဆိုပြီးဖြစ်သွားမယ်အဲ့တော့တချို့ဖြည့်မယ်
I always do my homework from 8 to 9. I always do my homework from 8 to 9. ဟုတ်ပြီကဲနောက်တစ်ခုကြည့်ရအောင် I often played badminton. ကဲဒီချက်ကနေပြီးတော့အင်စာရေးလုပ်ပြီးတော့ရင်လေ့ကျင့်ခန်းလုပ်တဲ့အနေနဲ့အားကစားလုပ်မယ် I often play badminton. ကဲဒီတစ်ခေါက်ကျတော့ဒီချက်က badminton ကို9ဝက်လောက်ပဲရိုက်မယ်9 to 9:30 အဲ့တော့စာကြောင်းလေးပြည့်စုံပြောမယ် I often played badminton from 9 to 9:30 Okay နောက်ဆုံးလေး sometimes နဲ့ဒီကျတော့ကြည့်ရအောင် What do you usually do in the morning ကဲဒီတစ်ခေါက်ဒီချက်နောက်ဆုံးဘာလုပ်လဲဆိုရင်အပင်တွေကိုရေလောင်းမယ် What are the plants What are the plants အဲ့ဒါကဒီချက်ကတစ်ခါတလေမှလုပ်တာမဟုတ်လို့ sometimes နဲ့ပြောမယ် I'm sometimes what are the plans ဒါလေးကိုလည်းဒီချက်ကနေပြီးတော့9ဝက်လောက်ပဲလုပ်မယ်ဆိုတော့ I'm sometimes what are the plans from 9:30 to 10 9ဝက်လောက်ပဲဆိုတော့9:30 to 10ဖြစ်သွားမယ်เนาะဟုတ်ပြီဒါကတော့တတော်မီတို့အိမ်မှာရှိတဲ့လူတယောက်ယောက်ကိုအင်တာဗျူးပြီးတော့ဒီကွက်လက်လေးကိုဖြေမယ်เนาะကဲနောက်တစ်ခုကြည့်မယ် present about your friend မင်းရဲ့တငယ်ချင်းကိုတဲ့တရုပ်ပြပါတဲ့ဒါဆိုရင်ဒီချဲတို့ကခဏတော့ကဒီချဲတို့ဖြည့်ခဲ့တဲ့ title လေးကိုကြည့်ပြီးတော့ဒီချဲတို့ဒီအောက်ကဇာတ်လေးကိုပြောလို့ရပြီကဲဒါဆိုရင်ဒီချဲပြပြမယ်နော် The daily activities of my friend တဲ့ဒါကခဏတော့ဒီချဲတို့တခြားတငယ်ချင်းတယောက်ကိုဒီချဲတို့ interview ထားတာတခြားတငယ်ချင်းတယောက်ကို interview ထားတာကိုဒီချဲတို့ကအတန်းရှိမှာကျွန်တော် interview ခဲ့တဲ့သူကတော့သူ့ရဲ့ daily activity လေးကဒီလိုပါဆိုပြီးတော့ဒီချဲတို့ကချပြရမယ်နော်ဒါဆိုရင်ခဏတော့ကဒီချက်ပြောခဲ့တဲ့စာကြောင်းလေးကိုစာပိုက်လေးပုံစံပြန်ရေးလိုက်တဲ့အတူတူပဲ This is my friend ဒါကတော့ကျမရဲ့တငယ်ချင်းပါ In the morning မနက်ခင်းပိုင်းမှာမဟုတ်လို့ In the morning နဲ့တွဲမယ် In the morning ဟုတ်ပြီကဲအဲ့ဒါဆိုရင်ခဏတော့ကဇာတ်လေးကိုပဲပြန်ပြီးတော့ကူးလိုက်ရုံပဲเนาะယောက်ျား main ကလေးကိုပြောချင်တာမဟုတ်လို့ချေတော့ she နဲ့သုံးမယ် She usually has breakfast ဒီနေရာမှာ have breakfast မဟုတ်တော့ဘူး has ဖြစ်သွားပြီဘာလို့လဲဆိုတော့တချို့ဟိုးရှိက grammar သင်ခန်းစာတွေမှာပါခဲ့တယ်เนาะ subject အနည်းဆိုရင် verb တွေလည်းအနည်းဖြစ်မှာမို့လို့ have မဟုတ်ဘဲနဲ့ has ဖြစ်သွားမယ်เนาะအဲ့ဒါကြောင့် she usually has breakfast from 7:30 to 8ပြီးရင် she always do my homework မဟုတ်တော့ဘူးเนาะသူများကိုပြောမှာမလို့တချို့ကသူမရဲ့အိမ်စာတွေလို့ပြောချင်တော့ her homework နဲ့ပြောမယ်ပြီးရင် she ဒီအနေဖြစ်တဲ့အတွက် do မဟုတ်တော့ဘဲနဲ့ does ဖြစ်သွားတာเนาะ she always does her homework from ခဏဒီကျတော့တနင်္ဂနွေအိမ်စာလုပ်မယ်ပြောထားတယ်เนาะအဲ့တော့8 to 9ဟုတ်ပြီနောက်တစ်ခုကShe often plays badminton. Plays မှာ s ထည့်မယ် she ဖြစ်နေတဲ့အတွက်เนาะ She often plays badminton from ခဏလေးချက်တို့က9ဝက် badminton ရိုက်မယ်လို့ပြောထားတာလေเนาะအဲ့တော့9 to 9:30ပြီးနောက်ဆုံး She sometimes waters the plants from 9:30 to 10အခဏကဒီချေတို့က title လေးကိုသူများကိုကပြန်ပြောပြတဲ့အနေနဲ့ဒီချေတို့ pronouns တွေ verbs တွေပဲပြောင်းသွားမှာเนาะကျန်တာကတော့ title ရဲ့ဟာလေးကိုဓာတ်ရိုက်ကြည့်ယူချလိုက်တာလေးပဲ okay ဒါဆိုရင်နောက်တစ်ခုဆက်ကြည့်ရအောင်ကဲနောက်တစ်ခုကကြတော့ interview your friend တဲ့ကဲဒီတစ်ခေါက်ကကြတော့ဒီချေတို့ဒီ what do you usually in the afternoon ဒီတစ်ခေါက်ကနေ့လည်ခင်းမှာလုပ်တဲ့ activities လေးတွေကို interview မယ်เนาะusually always often sometimes နဲ့ interview อ่ะဒီချေတို့နေ့လည်ခင်းမှာဆိုရင်ဘာတွေလုပ်ကြမလဲအဲ့ဒါကိုခဏကဒီချေတို့အားလုံးပေါင်းဒီချေတို့6မျိုးရှိခဲ့တဲ့ activity လေးတွေမှာနေ့လည်ခင်းမှာလုပ်ထားရှိတဲ့ activity လေးတွေနဲ့ကိုယ်တိုင်ဒီချေကို exercise လေးလုပ်ပေးမယ်เนาะတငယ်ချင်းကိုသွားမေးမယ်မေးပြီးရင်ဒီချေတို့ကနေပြီးတော့ခဏလိုပဲဒီချေတို့ပေါ့เนาะကိုယ်တငယ်ချင်းရဲ့ဒါကတော့ကျမတငယ်ချင်းရဲ့ daily activity လေးပါဆိုပြီးတော့ခဏကစာပိုက်လေးအတိုင်းပဲချရေးပေးရမယ်ဟုတ်ပြီနော် Write and tell the class the daily activities of your friend တဲ့မင်းရဲ့တငယ်ချင်းရဲ့ daily activity ကိုတငယ်ချင်းကိုပြန်ပြီးတော့ပြောပြပေးရမှာပါတဲ့ဒါကတော့ပထမအောင်ဆုံးဒီချေတို့ interview က morning ပိုင်းရဲ့ activity လေးကိုနော်ဒုတိယ interview ကကြတော့ဘာဖြစ်သွားရလဲနေ့လည်ခင်းပိုင်းရဲ့ activity ကိုပြောရမယ်နော်ဟုတ်ပြီဒါဆိုရင်နောက်ဆုံး lesson 4 လေးကိုကြည့်ရအောင်နော် lesson 4 ကကြတော့ my school days ဖြစ်သွားတယ်My school days သူ့ရဲ့ကျောင်းတက်ရက်တွေပေါ့နော်ကျောင်းတက်ရက်တွေသူဘလို့တွေသူ့ရဲ့ကျောင်းတက်ရက်တရက်တာလှုပ်ရှားမှုလေးကိုဒီကျတို့လေ့လာကြည့်ရအောင် Listen and say ကဲဒီမှာကောင်မလေးကပြောမှာနော် From Monday to Friday I go to school ဒီချက်တစ်ခုကို3ခေါက်စီပြောပြမယ်နော် From Monday to Friday I go to school
From Monday to Sunday or Friday I go to school. သူတနင်္လာနဲ့တောက်ကြနေ့ထိကျောင်းသွားတယ်လို့ပြောတာနော်။ကဲပြီးတော့သူကျောင်းမှာဘာတွေလုပ်လဲကြည့်မယ်။ My school starts at 9 in the morning. My school starts at 9 in the morning. My school starts at 9 in the morning. ကဲသူ့ရဲ့ကျောင်းကတဲ့9နာရီမနက်ခင်း9နာရီမှာဖွင့်ပါတယ်တဲ့။ဟုတ်ပြီ start ဆိုတာကကျောင်းစဖွင့်တာကိုပြောတာနော်။ကဲနောက်တစ်ခုကြည့်ရအောင် I study 9 subjects. There are 7 periods a day. ပြန်ပြောမယ် I study 9 subjects. There are 7 periods a day. I study 9 subjects. There are 7 periods a day. သူကတဲ့ဒီမှာကြည့် timetable လေးကိုကြည့်လိုက်တော့ဘယ်နှဘာသာရှိလဲသူစာလေးလာရတာ9ဘာသာရှိရဲ့တဲ့အဲ့ဒီမှာတစ်ရက်မှာသူကဘယ်နှချိန်လဲဘယ်နှချိန်တက်ရလဲ7 periods a day ဆိုတဲ့အတွက်တစ်ရက်မှာ9ချိန်ရှိပါတယ်လို့ပြောတာเนาะ There are 7 periods a day ဆိုတော့တစ်ရက်မှာ9ချိန်ရှိတယ်ဘာသာရက်က9ဘာသာရက်ရှိပါတယ်တဲ့ဟုတ်ပြီကဲနောက်တစ်ခုကြည့်ရအောင်သူဘာပြောလဲ I have a break break ဆိုတော့ကျွန်တော် break time လေးကိုပြောတာပေါ့เนาะနားချိန်လေးကသူကနေဘယ်ကနေဘယ်ထိလဲပြောလဲဆိုတော့ from 10:20 to 10:40 တဲ့ပြောမယ်I have a break from 10:20 to 10:40 ပြန်ပြောမယ် I have a break from 10:20 to 10:40 သူက10:20ကနေ10:40အထိကိုသူအနားယူချိန်ရပါတယ်တဲ့ကျောင်းမှာသူ့ကို break time နေပေးတယ်ပေါ့နော်ဟုတ်ပြီနောက်တစ်ခုက lunch time လာပြီ My lunch break is from 12 to 1 My lunch break is from 12 to 1ဒါဆိုရင်သူတို့ထမင်းဘူးလေးဆိုတဲ့ lunch ဆိုတဲ့တချို့ဘာဖြစ်မလဲနေ့လယ်စာအနားချိန်လေးပေါ့နော်နေ့လယ်စာစားဖို့ break time လေးပေးတဲ့အချိန်လေးအဲ့ဒီအချိန်ကတော့12 to 1နဲ့12နာရီကနေ1နာရီဆိုတော့ဘယ်နှစ်နာရီလဲကြားထဲမှာ1နာရီကြာမယ်နော် from 12 to 1ကဲနောက်တစ်ခုသူတို့ထမင်းစားပြီးပြီဆိုတော့ဘာရေးဆက်လုပ်ကြမလဲ My school finish at 3 in the afternoon My school finish at 3 in the afternoon သူ့ရဲ့အကြောင်းက finish ဆိုတော့ကျတော့ပြီးဆုံးတာပေါ့နော်ပြီးသွားတာဘယ်မှာပြီးလဲဆိုတော့3နာရီတဲ့3နာရီကနေ့လယ်လားမနက်လားနေ့ခင်းလားဆိုတော့ in the afternoon ဆိုတော့တချို့တို့ဒီနေ့လယ်ခင်းလေးမှာ3နာရီမှာကျောင်းပြီးသွားပါတယ်တဲ့ကလေးလေးတွေကကျောင်းကိုပျော်ရွှင်သွားနဲ့ဆင်းလာတဲ့ပုံလေးနော်ဒါလေးကတော့သူ့ရဲ့ school days လေးကိုသူပြောပြတာပါဒါဆိုရင်တတမမီတို့ကရောသူ့ school days လေးကိုချိန်ပြီးတော့တတမမီတို့ရဲ့ my school days ကိုក៏ပြန်ပြောဖို့အဆင်ပြေမလားဒီ slide မှာကတတမီတို့ဘာလုပ်ရမလဲဆိုရင် write and tell the class about your school days တဲ့မင်းရဲ့အကြောင်းတက်ရက်လေးကိုမင်းရဲ့အတန်းရှိမှာကျတို့ရေးမယ်ရေးပြီးရင်ကိုယ့်ရဲ့အတန်းကိုပြောပြရမယ်တဲ့ဒီမှာကောင်မလေးရဲ့ school days လေးကိုဒီချေတို့ကနေပြီးတော့လိုက်ကြည့်ပြီးတော့ရေးလို့ရတယ်เนาะသူမှဆိုရင်သူတို့ကျောင်းကဆိုရင်မနက်9:00နာရီကျောင်းတက်တယ်ညနေ3:00နာရီကျောင်းဆင်းတယ်သူတို့ရဲ့ subject က9ဘာသာရှိတယ်အချိန်ကတစ်ရက်မှာ9ချိန်ရှိတယ်ဆိုပြီးပြောထားတယ်အဲ့ဒီနေရာလေးကိုအချိန်လေးတွေကိုတတမမီတို့ကပြောင်းပြီးတော့ကိုယ့်ရဲ့ school days လေးနဲ့ချိန်ပြီးတော့တစ်ချက်ကိုရေးပေးပါအောင်เนาะဒါလေးကတော့တစ်ချက်အင်စာပေးတာပါဒီအင်စာလေးကိုလုပ်ပေးပါအောင်Okay my school days လေးကိုရေးပေးမယ်เนาะတချို့တို့အဆိုရင်ဒီနေ့သင်ခန်းစာကတော့ဒီမှာပြီးဆုံးသွားပါပြီကျေးဇူးအများကြီးတင်ပါတယ်ရှင်